ချင်းပြည်နယ်ဘက်ကနေ ARD မြောက်တိုင်းပြည်လဲဆုံဆင်းလာတဲ့စစ်အုပ်စုရဲ့စစ်တမောကိုစင်းကိုတပေကျင်းနယ်ရဲ့ဖြတ်တန်းချိန်လက်နက်ကြီးလက်နက်ငယ်တွေနဲ့တိုက်ခိုက်ခဲ့ပြီးစစ်အုပ်စုအထိခိုက်ရှိရဲလို့တပေကျင်းတိုင်းနယ်ပါကာဖာတပ်ဖွဲ့ခေါင်းဆောင်ပိုလိယုံက MFP ကိုပြောပါတယ်။ဩဂုတ်လ29ရက်ကစစ်အုပ်စုရဲ့ထောက်ပို့နဲ့ခိုးရပါပစ္စည်းတဲ့တမောတွေကိုတပေကျင်းမြို့နယ် ARD မြကန်းတနေရာကနေတိုက်ခိုက်ခဲ့တာဖြစ်ပြီးစစ်အုပ်စုဘက်ကမြကန်းမေးဝဲရတွေကိုရန်ကားပစ်ခတ်တောင်းကျမ်းတာကြောင့်ရှိဖို့ကြောင်မြောင်းနဲ့အင်ကတိကျော်ကဒေသခံအမျိုးသမီးတဦးလက်နက်ကြီးထိမှန်တီးဆုံးခဲ့တယ်လို့ဆိုပါတယ်။ဒီလိုတူလည်းတည်ဆုံးသွားတာရှိတယ်။အပြားဆင်းလို့လည်းထိခိုက်တာရှိတာပေါ့။အင်္ဂတိယလို့ပြရပါ။အင်္ဂတိယောလို့ပြရတယ်။အော်ရွှေဘုံနဲ့ဆိုင်ပါ။အဲရွှေကတော့ဟိုမဖြစ်သေးဘူး။ကျွန်တော်လည်းဆက်လက်ပြီးလိုက်နေတော့မယ်ဆရာကြီး။အဲအမျိုးသမီးလို့ပြောတယ်။စိုးစိုးရဲ့ထောက်ပို့နဲ့ခိုးရပါပစ္စည်းတဲ့တမိုးကိုစီးတဲ့ကပတောက်လို့အမိပေးထားတဲ့တမိုးကိုဦးစားပေးတိုက်ခိုက်ခဲ့တာဖြစ်ပြီးစိုးစိုးဘက်ကပြန်လဲပြစ်ခတ်မှုကြောင့်မြကန်းဘေးဝဲရရှိဖျားဇီရီတွေနဲ့ဖုံးကြီးကျောင်းဆောင်တွေထိခိုက်ပျက်စီးတယ်လို့လည်းဗိုလ်လေးယုံတို့တပ်ဖွဲ့ကထုတ်ပြန်ထားပါတယ်။ဒီစိုးစုတမော်ရီယာပြီးခဲ့တဲ့ဇူလိုင်မှာမန်လေးကနေကချင်ပြည်နယ်ပမော်မြို့ကိုစံတက်သွားပြီးအခုလိုပြန်လဲစုံစမ်းလာရင်ဒေသကာကွယ်ရေးအဖွဲ့တွေကတပေကျင်းမြို့နယ်ရှိဖို့ကြောင်မြောင်းကြားမှာနှစ်ကြိမ်ပြစ်ခတ်တိုက်ခိုက်ခဲ့တာလို့ဆိုပါတယ်။စိုးစုရဲ့တမော်ကိုစင်ဟာကုန်တင်တမော်6ဆင်း၊တင်ကားတင်ကန်တို့တမော်2ဆင်းနဲ့တိုက်တမော်10ဆင်းဖြစ်ပါတယ်။အခုတိုက်ခိုက်မှုကတော့တပေကျင်းတိုက်နယ်ပါကာဖာဗိုလ်လင်းယုံတပ်ဖွဲ့ပမော်ကျိုးတပ်ဖွဲ့9 PDF တပ်ဖွဲ့တွေပူးပေါင်းဆောင်ရွက်ခဲ့တာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။